ချစ်လို့ဖြစ်စေမုန်းလို့ဖြစ်စေတစ်ဖက်ပုဂ္ဂိုလ်ပေါ်မှာတိုက်နိုင်တဲ့အတိုက်ပညာပေါင်းမြောက်များစွာရှိပေမဲ့ယခုပြောပြမယ့်အတိုက်ပညာတစ်မျိုးကတော့ထူးခြားပြီးကုသမှုပညာမရှိသလောက်နက်နဲသိမ်မွေးပြီးတစ်ဖက်ပုဂ္ဂိုလ်ကိုသေဆုံးစေတဲ့အတိကြီးမားတဲ့ခုနှစ်ဆင်အတိုက်အကြောင်းပဲဖြစ်ပါတယ်။ရုပ်ပုဂ္ဂိုလ်ဖြစ်စေနာမ်ပုဂ္ဂိုလ်ဖြစ်စေအလွန်နာကြီးတဲ့စိတ်နဲ့အလွန်မုန်းတီးတဲ့စိတ်နဲ့တစ်ဖက်ပုဂ္ဂိုလ်ပေါ်မှာစူးစိုက်တဲ့စိတ်ဆွမ်းအားနဲ့တိုက်ခြင်းကခုနှစ်ဆင်အတိုက်ပဲဖြစ်ပါတယ်။ခုနှစ်ဆင်အတိုက်ဆိုတာမျိုးကတော့စေအင်းဇမဂါထာမန္တမပါပဲနဲ့စူးစိုက်အားကောင်းတဲ့ကြောင်းမက်ဖွဲ့စိတ်တကူပိုင်ရှင်တွေရဲ့အတွင်းသဏ္ဍာန်မှာကိန်းဝတ်နေတဲ့စိတ်အတတ်ပညာနဲ့တစ်ဖက်ပုဂ္ဂိုလ်ပေါ်မှာကျိန်စာတိုက်ခြင်းပဲဖြစ်ပါတယ်။ဒီအတိုက်သို့မဟုတ်ကျိန်စာကိုအသက်ဝင်ဖို့အချိန်၃ရက်ပဲလိုပါတယ်။အတိုက်ခံရတဲ့တစ်ဖက်ပုဂ္ဂိုလ်အနေနဲ့ကတော့အနေအဆမပြတ်သေးဘဲနဲ့ခုနှစ်ရက်အကြာမှာအိပ်မပျော်တဲ့ယောဂစတင်ပြီးဖြစ်ပေါ်လာစေပါတယ်။မျက်တွင်ကျလာမယ်၊ဆင်ခြင်နိုင်မှုတွေကျဆင်းလာမယ်။ရှင်းရှင်းပြောရရင်စိတ်မမှန်တဲ့အမှုရာတွေပေါ်လာမယ်။နောက်ခုနှစ်ရက်အကြာမှာတော့အတိုက်ခံရတဲ့ပုဂ္ဂိုလ်အနေနဲ့အရာရာကိုစိတ်ဆိုးဒေါသထွက်တတ်လာမယ်။ချစ်သူ၊ဇနီးသို့မဟုတ်ခင်ပွန်းနဲ့တွေ့တိုင်းပဲရံဖြစ်မယ်။ကိုယ်တံမိုးထားရတဲ့သက်ရှိသက်မဲ့တွေအပေါ်မှာတန်ရောစဉ်ပြက်လာမယ်။ရက်တရပတ်၃ဘတ်အကြာမှာမျက်လုံးထဲမြင်ချင်ရမြင်မယ်။နားထဲမှာအတန်တွေကြားလာမယ်။စိတ်ထဲမှာမကံမရနိုင်အောင်ပူလောင်မှုတွေခံစားရပြီးအိတ်အစားတွေတည်တည်တတ်တတ်ပြက်လာမယ်။ရက်တရပတ်၄ဘတ်အကြာမှာဆိုရင်အပေါ်ကပျော်ခဲ့တာတွေအစားကနေအဆုံးထိနောက်တစ်ကြောပြန်ဖြစ်မယ်။ရက်ကြာလာတာနဲ့အမျှပြည့်စင်တွေပိုပြီးအသေးစိတ်လာမယ်။ခံရတဲ့ပုံကိုယ်ဆိုတာတက်တည်ခြင်းစိတ်တွေဖြစ်ပေါ်ပြီးအဆုံးစင်ရတာမျိုးတွေအထိဖြစ်လာတတ်ပါတယ်။နောက်ဆုံးဒီခံစားမှုတွေကိုမရတတ်နိုင်တာကိုသိလာလေတတ်သေးချင်းလာလေဖြစ်ပြီးဘဝမှာအဆုံးစီရင်ပြီးတတ်သေးသွားကြရပါတယ်ဒါကခုနှစ်ဆင့်အတိုက်ရဲ့အဆုံးသတ်ပါပဲတရားခံမပေါ်ဘဲနဲ့လူတတ်တဲ့နီးပညာတစ်မျိုးပဲဖြစ်ပါတယ်ကုသမှုအကြောင်းလေးကိုပြောချင်ပါသေးတယ်ဖြစ်နိုင်ရင်မကုပဲရှောင်တာကောင်းတယ်လို့ရှေးဆရာကြီးတွေကပြောတာကြားဘူးပါတယ်ခုနှစ်ဆင့်အတိုက်ကိုလက်နက်တပွဲတိုင်းနိုင်တဲ့ပုံကိုဆိုတာစိတ်တကူပိုင်ရှင်ဖြစ်မှပဲရပါမယ်တတရားမျက်လုံးကိုအနည်းဆုံးပိုင်ဆိုင်တဲ့သူတွေဖြစ်လေတဲ့အတွက်ကြောင့်ကူတာတဲ့သူအနေနဲ့ကလည်းတတရားမျက်လုံးကိုပိုင်ထားမှဒါကခုနှစ်ဆင့်အတိုက်အကြောင်းကိုသိပြီးကူတာနိုင်တာမျိုးပါဒီတော့ကူတာဖို့အတွက်ကူတာပေးတဲ့ဆရာမှလည်းစိတ်အတတ်ပညာကိုတက်မြောက်ပြီးတိုက်လိုက်တဲ့ပုံကိုထက်ပိုကြီးမားတဲ့ဆက်ရံတရားကိုပိုင်ဆိုင်ထားသူမှကူတာပေးနိုင်တာပါအင်းစေသမဂါထာမန္တန်နဲ့ကူတာလို့ပြောတာမဟုတ်ပါဘူးအဲ့ဒါတွေတတိုက်ပြီးကူတာရင်လည်းအပေါ့သွားတာပဲရှိပါလိမ့်မယ်စိတ်အတတ်နဲ့တိုက်ထားတဲ့အရာကိုစိတ်အတတ်နဲ့ပဲကူတာပေးရပါတယ်အလွယ်ဆုံးအထိရောက်ဆုံးဖြစ်တဲ့စိတ်ညိုတဲ့အတတ်နဲ့အတိုက်ခံရတဲ့ပုံကိုပေါ်ခံစားနေရတဲ့စိတ်ခံစားမှုတွေကိုတတ်တော့အရင်ဆုံးညှို့ထားရပါတယ်။ခုနှစ်ဆင့်အတိုက်ကြီးကတော့သူ့အချိန်နဲ့သူပုံမှန်လဲပတ်နေပါစေ။လူနာဖြစ်တဲ့သူကိုအဲ့ဒီအပေါ်မှာခံစားမှုစိတ်စေတသိက်မလိုက်ဖို့ဆရာဖြစ်သူကစိတ်ညှို့ပြီးတခြားကိစ္စကိုအာရုံလွဲပေးထားရပါတယ်။ယက်တတပတ်နှစ်ပတ်အကြာမှာလူနာကိုစိတ်ညှိဖို့အတွက်စင်စက်မပြတ်တမာတိလုပ်ငန်းတစ်ခုအပေါ်အာရုံစိုက်ခံရပါတယ်။ဆရာဖြစ်သူရဲ့စိတ်တကူကိုသုံးပြီးတော့လူနာအပေါ်စူးစိုက်ပြီးတော့စိတ်အတတ်နဲ့မေတ္တာပို့ခြင်းအတတ်ပညာလို့ခေါ်တဲ့မေတ္တာစိတ်ဆန်းရည်လေးကိုလောင်ပေးရပါတယ်။အဲ့ဒီနည်းကပဲခုနှစ်ဆင့်အတိုက်ကိုပျောက်ကွယ်သွားစေပါတယ်။နောက်တစ်နည်းကတော့တိုက်လိုက်တဲ့ပညာရှင်ကိုယ်တိုင်ကကျိန်စာကိုပယ်ဖြတ်ပေးတာပဲဖြစ်ပါတယ်။ထူးခြားမှုကအခုဖြတ်အခုပျောက်တာပါပဲ။ခုနှစ်ဆင့်အတိုက်ဆိုတာဟာအောက်လန်းအတတ်လို့ပြောကြပေမယ့်အမှန်တကယ်ကတော့ကန္နာကြီးစိတ်အတတ်ပညာရဲ့အတိုက်ပညာခန်းတစ်ခုလက်နက်တစ်ခုပဲဖြစ်ပါတယ်။